Masai Adubalato Hudo Dagaso, Dagaso Sugate Adubalato Lito Ani, Woko Sitanare, Kisi Yemni Sakado, Nibiro, the Mosro Atu Talago, Atukabo U 1AK130, Jafeta Daso, Hatilo Mepole, Kanyoko Se, Kianu Tuke Hupe Logo, Gogre Gosa, Chita Blue Key at the Wokunyabu, Dilawe Pau Yagaya Mepodo, Mepone Tapu Patoba, Lodele Cripo Tabataro Pokodo, Tabataro Kodudo Akapa Bado Hawaki. ဥပဒေညာပါနေလို့အထုပလာတော်တဲ့တော်အနေမော်လမြအဝေဖို့ခုမူဟတ်တော်ကိုဒုတုအတာလကောရတခတုအတာလကောအတုကဘောယူအမ်အာသစ်တီဖိုက်တဆိုတော့အမ်အာဆမ်တင်တဆိုဟပါလောအပတ်ဖို့တိတဖာလေခဲနုဒူပလယာကောရီကိုညာဘူးဟပါလောဝဲသဲဝဥပဒေညာပါနေလို့တဲတော်နေဝခောစီတနာရီစကတော့ကောဂရီကောစာဂျိုင်းဆက်ဂျီအဝေတူဘူဟာအတုခု ကဲဟဲလိုအတော်မျိုးဆက်အောင်နေဟရှယ်ဝဲလေးအမ်အာဆမ်တင်တုကဘောယူတော့အမ်အာသတီဖိုက်အတုကဘောယူဟရှိနေတာဘီဘဲဥပဒေညာပါနေလို့တဲဝတော်နေမူခေလိုတနာရီယစီနွေမင်းနေစကတော်ဝင်းကြီးကောစာဖျားသုံးစုအဝေးတမစရအတုတာလကောဝလေးနဂါကဆက်တုတာလကောဝဟဲပါလိုနေဝဲအပတ်သူဖို့တစီခီရလေးအမ်အာဆမ်တင်တုကဘောယူဥပဒေညာပါနေလို့ဒီကတော့တကဲရတာလေတလဲကောဆက်ရေကောစာအတုဘလာထောရဲတော့ဝခေါ်အစကတော်ရေကောစာရေတော့ကြောင်းအတ
ဘန်တာလကောဝဒဟကီလောအစကတောတမဆူရောပတ်သူဖိုးတေတဖာအတာဒိုတမလာတော့အတာရှိနေအစေအကလောတစီဥပတိညာပါနေလောနေကတောတကဲရာတလေပကူခောဒုခဲနုတုကေတပလကောဆောဒီကောစာယေပြုကအတဝကညာဘူးတမဆူရောပတ်သူဖိုးတေတဖာနေအထဘလာထောလွီတောဝ အမနာခွန်ဝိနာရခိစီခွိမနိစကတော့ခါလော်ရာလေကလိုပါဒိုဥပတိညာပါနေလောတမဆူရောပတ်သူဖိုးတေတဖာနေအိုအယ်လေပင်စလောလောကောဝခါလရာခိကရာခုစီလွီသူရိအတာလောကောဝတော့ခါလော်ရာလေတကရာခိစီမမကလိုပါဒိုတေတဖာလောတေဟူအတယစီအမီမေဒေါ်တီရာဝဲတော့အတနွိစီအမီမေဖွာခွန်ခီကကလိုပါဒိုအကေဘာဒိုတော့တာဘာဒိုဘာတီဥပတိညာပါနေလော တူတဲ့တေတဖာတော့လေလောကောကိုညာဘူးဝါအိုလေခုဖို့တေတဖာတာဘာတို့ဘာတီတူဥပတိညာပါနေလောတာတူတော့ဘူးခေတီအလေပါဖို့အပွားသူဖို့တေတဖာကေဝူကွေခီအယီအိုတော့သူအတာလောကောကိုကိုက်တဲ့ကရတာလောကောနေနေဖေကံဘောဇာစီအောင်ချော့အကပါတမဆူရောပါသူဖို့ခေါခုတူတာတာလောကောတမဆူရောပါသူဖို့တေတဖာတော့ခေတီအလေပါသူဖို့တေတဖာတာတူကေချော့ဝီအလောခီခေတီအလေပါဖို့လာတာအပွားသူဖို့တေတဖာကေဝူကွေခီအယီအို
Wahelo le hood de pane, by he ueta loco water, or the bamawe, tamale, a pepper, goele, a loja, taloco water top at the yamanilo, Nikita dota gero at dalem, Mandale condo, natu g cosa, natu g down that clemco poco, the mosro part the boy head dolowera, she a dole the so about the pupa aga kissine, atubalato rito, mukilo tenare, sagado, natu g piper de fem, nincha gore, dure lui. Apa tu put it apart as you are limpo a bread a cedar, the muscle about the putti quit there, Baduati did a part amado a tutu little so, Badu Hawak we obtain Yamanilla, Likita daughter Gera Dalis Gankodu, Moya Cosa, Dobu at the Walker Bar, Atuvala told with the Walker Generic Secador, the muscle about the poor at a Macri at two talogo, but the poor at a Macri or the cedar jira talogone, Pidia Papo, but the put it apart one do it did a mini lucido, the muscle about the putti quijera, Baduati. Tadu deploye special 411 PDA Badupo, Moya special DDJ Badupo, the Benio Piaja Badupo, Moya Dynamite, STF Badupo de Papa Pulo, Tadu Upatina Banilo, Gobio Dora Bailey, Ottovala Toyeto, and Nito Mosoro Badupo, Polo Suti, Ulvisida Teranilo, Dagasomita Lotablu.